ြာရှင်နဲ့ပဲဖြစ်ဖြစ်ဒီဖခင်နဲ့ပဲဖြစ်ဘယ်နေရာမှာဘလို့ပဲပတ်သက်ဒီမှာပျော်လို့ဝင်ကြတာဖြစ်တဲ့အတွက်မေတ္တာပဲပို့ပေးဖြစ်တဲ့အမျှဝေပေးတယ်ကုသိုလ်ကောင်းမှုတွေဥဒါပဲဘယ်လိုချင်ပြီးတော့မလို့လိုက်ခဲ့ရတဲ့ရောက်စီဒီလေးကိုအကောင့်ထဲပို့ပေးခြင်းနဲ့ဆန္ဒနဲ့ဒီဖခင်ကိုတည်ဖြစ်တာပါလုံးခဲ့တဲ့၅နှစ်ခရဲကဒီနေရာမှာဖျားတယ်ဖို့အတွက်လာလျှောက်လိမ့်မယ်အမြေတန့်ထားပါဆိုပြီးတော့ဖုံဖုံကိုလည်းအဲ့လိုပုံကူတော့ကပြောလို့ဆိုပြီးတော့ဖုံဖုံကလည်းဒီနေရာကိုအဲ့လိုရာဇမတ်ကာထားတာဆုံးတော့ကိုနေလားဒီဖျားကြီးစတဲ့အချိန်ကစပြီးပြီးမှဝိုင်းဝန်းပန့်ဘူးကူသူအများကြီးဒီထဲမှာဟိုပါဘောနော်သူ့ရဲ့ဟိုချွေးတွေရောဘာတွေရောအများကြီးပဲလေသူဒါကြောင့်ပေးဆက်ခဲ့ဒါကြောင့်မို့လို့ဒီကိုနေလားနာမည်လေးကိုလည်းရအောင်ထည့်ကျေးဇူးရှင်ဒါရွှေဘောမှာကျေးဇူးရှင်ပဲလေတော့ဒီအပရာဇိတရွှေကံမြင့်ဘုရားကြီးရဲ့ဒါစတ္တမကျိန်မြောက်ဘုရားပူဇနီးရပွဲတော်လေးပါတစုံလာပြည့်နေ့တိုင်းအမအဖြစ်တိုင်းဒီဘုရားပွဲတော်ကိုကျင်းပခဲ့တာပေါ့နော်ခါတိုင်းအချိန်တော့ကကိုဗစ်မတိုင်ခင်တော့ဆိုရင်ညဘက်ဆိုဆိုင်းပွဲကြီးဆူတော်ကြီးနဲ့အလိုလိုအမြင်နဲ့လှုပ်လှုပ်ပြေးတာအမေအခုနောက်ပိုင်းကတော့ပထမ်းပွဲလုပ်ပြီးဖြစ်တယ်နောက်ပြီးတော့ဒီလိုစတုတီတာအလှူလုပ်တယ်နောက်အဲ့လိုတရားနာတယ်ပေါ့နော်ဒီပန်ဃာတော်တွေကိုလူပဲဝတ္ထုတွေလှူတယ်ဒီဖျားပွဲတော်ကြီးထိမ့်မှန်နေနဲ့အများအားလုပ်ပြီးဖြစ်တာပါ။ဆန်းသားချက်ပြိုတယ်။ဒီထက်ကိုပို့ပြီးတော့ဟိုတီတီမမလှုပ်ချင်တာလေ။လှုပ်ချင်တာဆိုတော့အခုကလည်းမရည်ရွယ်ပဲနဲ့သူကလည်းအချင်းကပ်ပြီးတော့တရက်နှစ်အတွင်းမှာအခုလည်းတင်းလန်းတက်နေတော့လေ။အဲ့တော့ဟိုအားချင်းစီစဉ်လိုက်ရတာ။အမှန်တကယ်ဆိုဒီမှာဟိုဆန်စီစားတွေလှူတာတို့နောက်တော့ ठी အဲ့ဒါတီတို့ပါလို့အမြဲတမ်းလှူတယ်လေအဲ့လိုမျိုးပေါ့အဲ့လိုမျိုးလေးလှူပေးခြင်းလားအမှန်တကယ်တော့မကြသေးဘူးအဲ့ဒါထက်လှူတာပေါ့နော်ဒါဘုရားပွဲအထိမ့်မှန်နေနဲ့ထက်လှူတာပါအဓိကရည်ရွယ်ချက်ကပေပေကမဆုံးခင်နဲ့ကဘုရားအရန်တည်ခြင်းလားအဲ့တော့ပေပေမတည်ပြစ်ခဲ့ဘူးပေပေမလှုပ်ဖြစ်ခဲ့ဘူးပေပေလှုပ်ချင်ပြီးတော့မလှုပ်လိုက်ခဲ့ရတယ်ရောက်ဦးစီဒီလေးကိုအကောင့်ထဲပို့ပေးခြင်းနဲ့ဆန္ဒနဲ့ဒီဘုရားကိုတည်ဖြစ်တာလားလောကံကတဝါသီလံတည်ထားဒီပန်းဒီအဲ့ချိန်တော့ဆိုရင်သူတို့ခြားခြားဆိုအမလက်ထဲမှာပတ်စံအများကြီးမရှိဘူးဒီရတနာလုပ်ငန်းလေးလှုပ်လို့ပထမတစ်နှစ်တောင်မပြည့်သေးဘူးပေါ့နော်အာဘာမှကြီးကြီးမားမားလည်းမရှိဘူးအများကြီးမရှိဘူးပေါ့မရှိတဲ့အချိန်မှာအဲ့လိုအိမ်မက်မက်တယ်ဖေဖေကိုအိမ်မက်မက်တယ်အဲဒီနေရာမှာဖျားတဲဖို့အတွက်ကိုပေါ့နော်အဲဖေဖေရှိရနေပြီးတော့အဲ့လိုတိုက်တွန်းမှုတစ်ခုခုပေါ့နော်ဆက်ရလိုက်တော့ဒီကြောင်းချက်ချင်းနေအိယာနိုးတာနဲ့ချက်ချင်းဒီမိုးချိုးပြရတဲ့ဒီဆန်းစုကြီးကြောင်ရောက်တော့ဖုံဖုံကိုလျှောက်တော့ဖုံဖုံကလည်းအံ့ဩစရာကောင်းတာလွန်ခဲ့တဲ့၅နှစ်ခရဲကဒီနေရာမှာအဖျားတည်ဖို့အတွက်လာလျှောက်လိမ့်မယ်အမြေတန့်ထားပါဆိုပြီးတော့ဖုံဖုံကိုလည်းအဲ့လိုပုံကူတော့ကပြောလို့ဆိုပြီးတော့ဖုံဖုံကလည်းဒီနေရာကိုအဲ့လိုရာဇမတ်ကာထားတာမြေတန့်ပြီးတော့အဲ့ဒီမှာတိုက်တိုက်ဆိုင်ဆိုင်ကြီးပေါ့နော်အဲ့လိုမျိုးကိုကသွားလျှောက်တဲ့ခါကျတော့ဖုံဖုံကလည်းဝမ်းမြောက်ဝမ်းသာနဲ့ခွင့်ပြုတယ်ပေါ့အဲ့ဒါနဲ့ကိုကလည်းဝမ်းသာပြီးချက်ချင်းဘလို့ရည်ရဖြစ်နေနောက်ဆက်နောက်ဆုံးဟိုဖခင်ဒီဖခင်ကြီးပြီးဖို့အတွက်အငွေလိုနေတောင်မှပေါ့နော်ငါမှရှူရဲလက်ဝဲလက်စားကြီးအကုန်ရောင်းမယ်ပေါ့ရောင်းပြီးငါလုံးရအောင်တည်မယ်ဆိုပြီးတော့အမအိုက်ဆုံးပြတ်ချက်နဲ့တည်ဖို့အတွက်ဒီဖခင်ကြီးကိုပနက်စာချလိုက်တာပေါ့နော်အမြန်ဆုံးပနက်ချလိုက်တဲ့ချိန်ကစပြီးတော့လေငွေရှာငွေမရှာတော့ဘူးငွေမရှာတော့ပဲနဲ့အလုပ်တွေအရင်အဆင်ပြေလာတယ်နောက်ပြီးတော့ဒီဖျားကြီးကိုတဲတဲ့ပယံဆရာကြီးတွေကစပခုတ်ကူကလာတဲတာဒီပယံဆရာကြီးတွေဆရာသူတို့ကိုယ်တိုင်ကပြောတာတိတိတတ်တာပေါ့နော်အာသူတို့အဲ့လိုအရင်အလုပ်တွေအရင်တိုးတက်လာတယ်ပေါ့နောက်ပြီးတော့ဒီကျောင်းနိုင်ဆရာတော်ကြီးဆိုလို့ရှိရင်ဖျားကြီးပြီးွားကြီးထိတင်ပွဲပြီးွားတဲ့ဆရာစပြီးတော့အာဦးစင်းဘလောက်ပွဲဆက်တွေများနေတယ်ပေါ့နော်ဒီရွာကအလူဘလောက်များနေတယ်အဲ့လိုထူးထူးဆန်းဆန်းနေပေါ့အဲ့တော့ဒီဖျားကြီးတဲပြီး9ရက်လောက်မှာအမဒီစတီးတံပန်းလေးတွေလာတက်တာပေါ့လာတက်တဲ့အချိန်မှာလေနေကင်းကြောင်တော့တနားရီလောက်ကြီးဦးဖျားရောင်ကြီးတော့ကွန်ပျူတာအဲ့အဲ့ဒါဗီဒီယိုတွေရိုက်ထားတာရှိရပေါ့အဲ့ဒါလေးတွေထူးထူးဆန်းဆန်းလေးအများကြီးတော့ကြုံရပါတယ်ပထမ
ชวยช้าไหมเราดอดีพี่อายุช่วยช่วยช้าไหมบ่เราดอไอ้แม่ปีเลยอ่ะลูกช่วยไม่ช้าบุไอ้แม่อ้าวเรียมโหไอ้เจ้านายพ่อโมเลยไอ้แม่ปีเลยลูกนักอาชีพอีหลังไอ้มาดีพี่อายุอ่ะมีว่าบ่มีตะมุกปีเลยเสียรอยมีแกมีเสียรอยไอ้แกมีเสียรอยอยู่บ่ดีเจ้าว่าเสียรอยอยู่ไอ้แม่ปีเลย อ่ะมาเลยไม่เป็นอันนี้แกอะไรสูงเช่นอ๋อที่ผิวด้านหัวเว้ยหัวท้องสี่ดีมาหกแผ่นเนี่ยผิวด้านหัวที่แกตีนี้ยังตัดแต่ยังผิวเอาลงเลยสุดยอดลงไหลแต่ลงบีว่าร้านเนี่ยที่ว่ามาเอามีดีนี้เอามีตั้มมาไหลตั้มมาไหลไปแล้วเชื่ออุ้งสีมาดีตัดแต่เนี่ยตัดแต่ร้านนี้จ้าลูกเอ็งมาเทมาร้านนี้จ้าลูกนะคะปัดทาร์ปัดทาร์เลยนะเนาะลุงเนาะพี่เอาดีแกมีตัวหน้าแกมีเสียรอยยานี่แบบอัปราซิตาช่วยแกมีสุดยอดมีปีทาร์ บ้านเบียวอาม่าเบียร์นี่อาม่าเบียร์วิ่งอะลูกถ้าปกติจ้าลาเร่ปกติตุเนตสัญญาตสัญญาบ่เนาะดีเอ่อไม่จ้าเช่นเนี้ยเว็บพี่ๆดีพี่อันนี้เว็บพี่เบเนียมาพลูเว็บปัตตาปัตตาดีมาพี่เอาลูกเว้นก้าละพี่เด็ดเว็บมีตาเว็บปูเบียร์เด็ดอาม่าวิ่งไปเลยกูดูเขาหมู่เลี้ยวท่าเว้ย เช่นนี้อาจจะอเมริกาเปรูน้องสาวกูนี่ละที่พี่อายุสั้นเด็กเช่นนี้สายบีมาวันวันแปมบุกูตัวมีอายุดีเท่าไหร่ว่าวันนั้นตัวเอ๋อช่วยดีว่าพาร์ลีว่ามีอายุเลยตัวแต่เจ้าปีสักแค่แต่เจ้ามูลดีกูนี่ละมันไม่รู้เลยยาวแท้เจ้าเช่นถ้าช่วยพ่อมาเจ้าเช่นไม่รู้กูสูเลยมีนั่นเป็นยาวไม่รู้มีนั่นมีตาปูไปบ้างมีนั่นไอ้มาพี่อายุคนนั้นตัวมีนั่นมีนั่นวิกันนี่ว่า กงลุงมั้งเนาะโอ้พอเราไปเอาช่วยว่าอะไรมีเงี้ยอ๋อที่ไปตรงนี้ได้เนี่ยมีจอชิสเป้อารมณ์มีอะไรบ้างเนาะอารมณ์มีเป็นเพื่อนพี่ยอมมาไม่อยากไปเนาะประธานยุทธ์เดออารมณ์มีอะไรบ้างกูมีอะไรเล่าดิกูนี่ล่าสักกูโอ้ตุลูกงลุงมั้งเนาะแล้วใครมาลุยได้ลุยได้อ่ะก้าวหนีไปเลยไม่อยากเดือดสู้ไปเลยไม่อยากว่าดิลูว่าเว้ยทำไมสู้ไปยากอะไรใช่ไหมเลยกูว่าแค่ไหนใช่ไหมก้าวหนีไปยากอะไรใช่ไหมเลยอันนี้ก้าวตั้งมือท่
များကြီးကိုလူကျင်တာများကြီးရှိသေးတယ်အဲ့လိုများကြီးလိုက်စရင်ပြူထားတယ်လူကျင်သေးတယ်တကယ်အဲ့လိုအကိုရည်စူးထားတယ်များကြီးပဲအဖေအားပွဲပဲဖြစ်ဖြစ်ဇရုသီတာပုံစံမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးလေးပေါ့နော်အမြဲတမ်းလူမှာပါအဲ့လိုပဲဆူတောင်းတယ်တင်မောပြန်ဆင်းလာမှာပေါ့